ကိုစနာဝင်းမင်္ဂလာပါခင်ဗျာမင်္ဂလာပါကိုနေမျိုးတို့ရေကိုစနာဝင်းလေဒီဘွန်ဆိုင်နဲ့ပတ်သက်ပြီးတော့ဆက်ပစ္စည်းလေးဒီဘွန်ဆိုင်စင်လေးတွေကိုဘယ်လိုစိတ်ကူးနဲ့များအကောင့်တွေဖော်ထားပါလဲခင်ဗျာကျွန်တော်ပထမအပင်သေးသေးလေးတွေစိုက်တယ်ဗျဟုတ်ကဲ့အပင်သေးသေးလေးတွေစိုက်တာနေထားကြနေရာမကြီးလို့စင်လေးတွေလုံးဖို့ဆိုပြီးတော့ကျွန်တော်စတင်စိတ်ကူးမိတယ်ဟုတ်ကဲ့စိတ်ကူးမိတာနဲ့စပြီးတော့ဒီစင်လေးတွေကျွန်တော်ဆုံးအောင်လောက်လာတာပေါ့ဟုတ်ကိုစနာဒီလိုတစ်ပင်ကြီးတစ်ပင်ပုံစံနဲ့တူတဲ့ဒီစင်လေးတွေကိုကိုစနာဘယ်လိုစိတ်ကူးနဲ့ကောင်းလို့ဒီကုန်ကျန်းလေးတွေကိုကိုစနာဘယ်နေရာများရယူရှာဖွေထားတယ်မသိဘူးခင်ဗျအဲ့ဒါလေးချက်ရှင်းပြပါဦးဒီပင်လေးတွေကတော့တဘာဝတိုင်းတော့ဖြစ်နေတာပေါ့နော်ကျွန်တော်ကတော့အစဉ်ပြေလိုလေးဖြစ်အောင်ကျွန်တော်အမြင်လေးနဲ့ပေါင်းဆက်ပြီးတော့လက်အောင်လေးလုပ်လိုက်တာပါပဲဟုတ်ကဲ့စင်လေးပေါ့ဟုတ်ကဲ့ခင်ဗျဟိုတင်လို့အစဉ်ပြေမယ်တင်မယ်ဟာလေးလုပ်လိုက်တာဟုတ်ကဲ့ဟုတ်ဒီကွေးကောက်ပင်စီလေးအပင်ကြီးပုံစံပုံရအောင်ကိုစနာဘယ်လိုနေရာရောက်လဲခင်ဗျအဲ့ဒါလေးဒါလေးတွေကကျွန်တော်တို့တဘာဝအပြင်မှာလေဖြစ်ပေါ်နေတဲ့ဂိုင်းလေးတွေအမြင့်လေးတွေကျွန်တော်အဲ့လိုလေးတွေရှာဖွေပြီးတော့လုပ်လိုက်တာဟုတ်ဒီတုံးလေးတွေကြတော့ကိုစနာဘယ်လိုများဘယ်လိုပင်နေရာများရောက်ထားတယ်ခင်ဗျဒါလေးတွေကကျွန်တော်ဂိုင်းဖြတ်လို့ရမယ်ပေါ့နော်ဒီလိုအပြားလေးတွေဒီလိုအပြားလေးတွေဖြတ်လို့ရမယ်ဟုတ်ကဲ့ဒီလိုအပြားလေးတွေဖြတ်လို့ရမယ်ဟာလေးတွေကိုဟုတ်ဒီကိုယ့်ကိုစိတ်ကူးလေးနဲ့အဆင်ပြေလိုလေးဖြတ်လိုက်တယ်ဟုတ်ကဲ့ပြီးတော့ဒါကျွန်တော်တို့ရဲ့ကုံချမ်းလို့ခေါ်ပါဘောဂိုင်းရဲ့ကုံချမ်းဒါလေးကိုကျွန်တော်အဲ့လိုဖြတ်တောက်တယ်ပြီးရင်ဒီလိုစင်မျိုးလေးပြောင်းလိုအပ်တဲ့နေရာလေးကျွန်တော်ဖြတ်တယ်ဒါကတော့ဟိုပါဗောနော်တစ်ဂိုင်းတစ်ပင်ပုံစံတစ်ပင်လဲတူတာတော့ဟုတ်ပါဒါလေးလည်းတစ်မျိုးလှတယ်ဗောဗျာနော်ဒီလိုမျိုးဒီအမြင့်အစုံနေနဲ့ဒီလိုလှအောင်ဖန်တီးတဲ့ဟိုဘွန်ဆိုင်တင်တဲ့စင်လေးကြတော့အခုဒီကုံချမ်းလေးတော့ဘယ်ကနေဘယ်လိုရယူလဲမသိဘူးခင်ဗျဒီဒါလေးကကျတော့ကျွန်တော်တို့ဒီတိုင်းဆိုရင်ဒါကျွန်တော်ပင်လယ်ကနေမျောလာတဲ့ဟာလေးကိုကြည့်လိုက်တော့တော်တော်လေးကိုစိတ်ဝင်စားတယ်ဟုတ်ကဲ့လှလဲလှမယ်လို့ထင်လို့ဆိုပြီးတော့ကျွန်တော်ပင်လယ်ကနေတကူတကလေးယူလာတဲ့ဟာလေးပါအဆင်ပြေသလိုပေါ့ကျွန်တော်ဒီလိုတဘာဝမှာကြည့်နေရင်တန်းတန်းနဲ့အဆင်ပြေတာလေးတွေမြင်ဒီလိုလေးလှုပ်ပေးလို့ရတယ်ဆိုတာလေးပဲဟိုဖြစ်ချင်တာလေပြချင်တာကိုတို့ကကိုယ့်ရဲ့ idea လေးပေါ့နော်ဒါလေးကအဆင်ပြေတယ်ကျွန်တော်ဒီလိုပင်လေးတွေအတွက်ကိုတင်အဆင်ပြေနိုင်တယ်ပေါ့နော်ဟုတ်ကဲ့ကောင်းပါတယ်ဒါလေးတွေလည်းအဆင်ပြေအောင်လို့ဆိုပြီးကျွန်တော်လှုပ်လိုက်တာပါဟုတ်ဒီလိုအစုံကြီးတွေကြတော့ဒီလိုမြစ်စုံကြီးတွေကြတော့ကိုနိုင်ဘယ်လိုများရယူထားတယ်ခင်ဗျဒီမြစ်စုံတွေကြတော့လေဒီလိုပဲကကျွန်တော်လည်းဟိုတွေ့တဲ့ခါကျမှမျက်စိထဲမှာကြည့်လို့ဒီຢာလေးကဒီလိုနေရာထားလေးနဲ့အစင်လေးလှုပ်လို့ရမယ်လို့တွက်လိုက်ရင်ကျွန်တော်လှုပ်လိုက်တာပဲဟုတ်ကဲ့ကိုစနိုင်ဒါနဲ့လေဟုတ်ကဲ့ဒီဘက်ကဟိုဒီ stand တွေဘွန်ဆိုင်တင်တဲ့ဟိုခုံနေရရောဒီဘက်ကဟာလေးတွေကကျွန်တော်တို့ကဒါပြပမှားတာခင်ဗျဟုတ်ကဲ့ပြပတွင်စင်းတာတို့ဒီဘွန်ဆိုင်မင်လေးတွေရဲ့အောက်မှာအခန့်ပြားလေးတွေအတွက်ပေါ့နော်ဟုတ်ကဲ့ဒါတွေကတော့ပြပတင်သွင်းတဲ့ဟာလေးတွေပါဟုတ်ကဲ့ခင်ဗျဒီဟာကြတော့ကိုစနိုင်နေတယ်ဒါကျွန်တော်ဘလို့နေရာမှာဘလို့အချိန်မှာများတုံးနေခင်ဗျဒါတွေကဒါလေးတွေကကျွန်တော်တို့ကပြပွဲတွေဖြစ်တဲ့ခါကျရင်တော့ဘွန်ဆိုင်ပင်လေးတွေရဲ့အောက်ခြေမှာဒီဘွန်ဆိုင်ပင်အလှကိုပို့ပြီးတော့တင့်တယ်သွားအောင်လို့ဒါလေးကျွန်တော်တို့သုံးတာပါခင်ဗျဟုတ်ကဲ့ခင်ဗျဟုတ်ဒါလေးလည်းလှနေနော်တွန်းနေနော်ဟုတ်ကဲ့ဒီစင်လေးတွေကြတော့ကျွန်တော်တို့အဲ့လိုမျိုးပေါ့နော်ဟိုဒါဟိုအောက်ဒိုးထားလို့ရောကြာခံသလားအင်ဒိုးထားလို့ရောရသလားခင်ဗျဒီကောင်တွေကတစ်သားလေးတွေနဲ့လှုပ်ထားတဲ့အတွက်ကြောင့်မို့လို့ရေဆိုတော့မခံဘူးဗျဒါကျွန်တော်တို့ပြပွဲတို့ဘာတို့မှာအလှတင်ဖို့ခဏအစင်လေးတွေအနေနဲ့တော့ဟုတ်ကဲ့တော်တော်အသုံးဝင်ပါတယ်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ပါဟုတ်ကိုနေမျိုးတို့ကဒါလေးကကျွန်တော်တို့အမှတ်တရဗျဟုတ်ဒီဟာလေးကကျွန်တော်ဝန်တိုင်းစားလို့ချင်းအပင်လေးကတေသွားတယ်ဟုတ်ပန်းဤပင်လေးအဲ့ဒါနဲ့အပင်လေးကိုလည်းကျွန်တော်မလွတ်ပြရဘူးမလွတ်ပြရတာနဲ့ထိုင်ကြည့်နေနဲ့ဒီစင်လေးတခုတော့ဖန်တီးမယ်ဆိုပြီးတော့ဒါလေးကကျွန်တော်အမှတ်တရအပင်လေးအခုအနေနဲ့အဲ့နေစပြီးတော့အိုင်ဒီယာရလာကျွန်တော်အပင်ကိုကျွန်တော်နှမျောတာဟုတ်ကဲ့စားလို့ချင်းဝန်တိုင်းစားလို့ချင်းတေသွားတဲ့အပင်လေးဆိုပြီးတော့အဲ့ဒါကောင်းတယ်ကွာအခုတော်တော်လေးလည်းကြည့်ရကျွန်တော်ကြည့်ရတယ်အဆင်ပြေပါတယ်ကျွန်တော်တိုင်မန်တူလည်းတော်တော်များများကြိုက်ကြမှာပါဒါလေးတွေဟုတ်ကဲ့ဒါလေးတွေတကယ်လို့များဟိုလေဟိုမှားယူခြင်းနဲ့ဟိုလိုချင်ရတယ်ဆိုရင်ဘယ်လိုများဆက်တယ်ဘယ်လိုမှားယူရနိုင်မှာလဲခင်ဗျအဲ့ဒါလေးတွေပြောပါဦးလောလောဆယ်တော့မှားဦးတော့ဒီကျွန်တော်မှလည်းမစင်ပြေသေးပါဘူးဒါလေးတွေကတဘာဝတွေ့တယ်ကျွန်တော်အိမ်မှာအဝါဖြစ်တဲ့အချိန်ကျတော့အားနေတဲ့ချိန်ဒါလေးကိုလုံးမိတယ်ပေါ့နော်လုံးမိတာနေအကုန်လုံးအဆင်ပြေမယ်ဆိုရင်လို့ရှိရင်ကိုယ့်အိမ်မှာကိုလုံးကြည့်ပါအဆင်ပြေပါတယ်နော်ကိုယ့်အိမ်မှာကိုမတော်လို့တေသွားတဲ့အပင်ပဲဖြစ်ဖြစ်ဂိုင်းချောက်လှလေးတွေပဲတွေ့ဒါမျိုးလေးတွေလှုပ်လို့ရတယ်ဆိုတာလေးပဲဟိုတင်အဆင်ပြေပါတယ်ကျွန်တော်လောလောဆယ်ရောမိုးဝယ်ဖို့တော့တယ်အဆင်ပြေသေးပါဘူးတကယ်လို့များဟိုအပေါင်းအသင်းမိတ်ဆွေတခုညာဟိုလုတ်စေချင်တော့ဒီလိုအပင်လေးပေးပါကျွန်တော်လုပ်ပေးပါမယ်ဟုတ်ကဲ့လှတဲ့အပင်လေးတွေရှိရင်ပို့ပေးပါကျွန်တော်
ကျန်တာကျွန်တော်လုပ်ပေးပါမယ် ဟုတ်ပါပြီဟုတ်ပါပြီဗျာဟုတ်ပါပြီခင်ဗျာဟုတ်